ဒီမှာလည်းကျွန်တော်တို့အခုဒီရှေ့ဆက်ပြီးတော့လည်းမတူတဲ့ character လေးတွေနဲ့ဒီပညာလုပ်တွေမှာကျွန်တော်လောက်ပါဘူးချန်တဲ့ဒီပညာနဲ့ပတ်သက်တဲ့အလုပ်တွေကိုလည်းလုပ်ဖို့ကျွန်တော်စူးစမ်းနေပါတယ်။ကျေးဇူးများတင်ပါတယ်။အားလုံးပဲပေးကြပါလိမ့်လို့ဆုတောင်းပေးပါလိမ့်ရှိတယ်ပါ။ဟုတ်တယ်မလား။ဒါဝင်ရိုးတယ်။အမျိုးရိုးဆိုတော့ဒီဝယ်ပေးပြီးလို့ရှိရင်အဲ့လိုမမဝင်စိတ်ဆူတယ်။အ
Thank you.